Hello အားလုံးပဲမင်္ဂလာပါခင်ဗျာ။တက်ချန် Western Channel ကနေပြီးတော့ကြိုဆိုပါရစေ။ Computer Basic Tutorial-7 မှာတော့ File Explorer အကြောင်း data တွေကို select လုပ်နည်း copy ယူနည်း cut ယူနည်းနဲ့ paste ချနည်းအကြောင်းနောက်တစ်ခါ Computer ကနေပြီးတော့ USB သို့မဟုတ် external hard disk ကို data တွေကို transfer လုပ်နည်းအကြောင်းနောက်က Rar file သို့မဟုတ် Zip file ကိုအသုံးပြုနည်းအကြောင်းနောက်တစ်ခုကတော့ data အချက်အလက်တွေကိုရှာဖွေနည်းအကြောင်းတို့ကိုအခြေခံအနေနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်တို့ File Explorer အကြောင်းကိုကြည့်မယ်ဆိုရင် File Explorer ကိုဖွင့်လိုက်မယ်။အဲ့တော့ကျွန်တော်တို့အပေါ်ဆုံးမှာရှိတဲ့ bar ကိုကျွန်တော်တို့က touch bar လို့ခေါ်ပါတယ်။ touch bar ရဲ့အောက်မှာဆိုရင် ribbon တွေရှိပါတယ်။ ribbon တွေရဲ့အောက်မှာ arrow လေးတွေရှိပါတယ်။ဒီ arrow လေးကိုကျွန်တော်တို့က back forward recent location upward ဆိုပြီးတော့ခေါ်ပါတယ်။သူ့ရဲ့ဘေးမှာဆိုရင်ကျွန်တော်တို့ address bar ရှိပါတယ်။ address bar ရဲ့ဘေးမှာ search box ရှိပါတယ်။နောက်ကဘယ်ဘက်ခြမ်းမှာရှိတဲ့ဒီ list ကိုတော့ left pane လို့ခေါ်ပါတယ်။ဒီဘက်ကနေရာအကျယ်ကြီးနဲ့ area ကိုတော့ file list area လို့ခေါ်ပါတယ်။သူ့ရဲ့အောက်ဆုံးမှာရှိတဲ့ bar ကိုတော့ status bar လို့ခေါ်ပါတယ်။ဒီ ribbon မှာရှိတဲ့ new ကိုကျွန်တော်တစ်ချက်ကြည့်မယ်ဆိုရင် new ဆိုရင်ကျွန်တော်တို့အသစ်ခေါ်တာဖြစ်တယ်။အဲ့တော့ဘာတွေအသစ်ခေါ်လို့ရမလဲ။ folder shortcut Microsoft Access database bitmap Microsoft Word နောက် Access database page maker ထည့်ထားရင် page maker ပေါ်မယ်။ PowerPoint ပေါ်မယ်။ publisher ပေါ်မယ်။ WinRAR archive ရှိမယ်။ text document Excel Zip ဆိုပြီးတော့ရှိပါတယ်။ဒီစင်းထဲမှာရှိတဲ့ဟာတွေကိုကျွန်တော်တို့အသစ်ခေါ်လို့ရပါတယ်။ကတ်ကြီးပုံစံလေးနဲ့ button လေးကတော့ cut ဖြစ်ပါတယ်။ cut ဆိုတဲ့ function ကဘယ်လိုအသုံးပြုလဲဆိုတော့ကျွန်တော်တို့ file တွေကိုမူရင်းနေရာမှာမထားဘဲနဲ့ပြီးရွှေ့တာကို cut ယူတယ်လို့ခေါ်ပါတယ်။နောက်တော့ဒီဘက်က copy ကတော့မူရင်း file တွေလည်းရှိမယ်။မူရင်း file ကိုမှပွားယူတဲ့ function ဖြစ်ပါတယ်။ဒီဘက်ကတော့ paste ဖြစ်ပါတယ်။ဒီ paste ကတော့ရက်တွေ copy တွေယူပြီးပြီဆိုရင်ကျွန်တော်တို့ကိုလိုချင်တဲ့နေရာမှာ paste သွားချလိုက်ရင် copy ကူးသွားမယ် cut ယူသွားမှာဖြစ်ပါတယ်။ဒီဘက်က button လေးကတော့ rename ဖြစ်ပါတယ်။ file တွေ folder တွေကို rename ပေးလို့ရမှာဖြစ်ပါတယ်။ဒီဘက်ကတော့ကျွန်တော်တို့ share ဖြစ်ပါတယ်။ share ကိုကျွန်တော်တစ်ချက်ကြည့်မယ်ဆိုရင်ဒီမှာ mail နဲ့ share လို့ရတယ် Microsoft Teams ကနေပြီးတော့လည်း share လို့ရတယ်။ device တစ်ခုနဲ့တစ်ခုကို share လို့လည်းရပါတယ်။ဒီဘက်ကမိုက်ပုံစံလေးကတော့ delete ဖြစ်ပါတယ်။ဒီ sort ကိုကြည့်မယ်ဆိုရင် sort မှာ name လိုက်စီမလား date modify လိုက်စီမလား type ပုံစံနဲ့စီမလားဒီ mode ကိုသွားကြည့်မယ်ဆိုရင် size date created author နဲ့စီမလား tag နဲ့စီမလား title နဲ့စီမလားဒီပုံစံစီလို့ရတယ်။အဲ့တော့က assign design တွေလည်းစီလို့ရတယ်။ group တွေဖွဲ့ပြီးတော့လည်းစီလို့ရပါတယ်။အဲ့တော့ group ထဲမှာဆိုရင် name date modify type size ပြီးသွားရင် date created author tag title ဆိုပြီးတော့ဒီ group လိုက်ဒီ name အနေနဲ့ group လိုက်လည်းစီလို့ရပါတယ်။ view ကိုတစ်ချက်ကြည့်မယ်ဆိုရင် view မှာ extra large icon ဆိုရင် icon ကြီးကအကြီးကြီးဖြစ်သွားမယ်ဒီပုံစံဖြစ်သွားမယ်။ large icon ဆိုရင်ဒီပုံစံလေးဖြစ်သွားမယ်။နောက်တော့ medium icon ဆိုရင်တော့ဒီလိုအသေးလေးဖြစ်သွားမယ်။ small icon ဆိုရင်တော့လုံးဝသေးသွားမယ်။ list detail title content compact view show မှာဆိုရင်ကျွန်တော်တို့ navigative pane ရှိမယ်။ detail pane ရှိမယ်။ detail pane ကိုကျွန်တော်တစ်ချက်နှိပ်မယ်ဆိုရင်ဥပမာကျွန်တော်ကဒီ text file ကို select မှတ်ထားတယ်ဆိုရင် text file ရဲ့ပတ်သက်တဲ့ modify date တွေ site တွေ created date တွေဒါမျိုးတွေကိုသူကအသေးစိတ်ပြပေးတယ်။ preview pane ဆိုရင် preview pane ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ text file ထဲမှာရိုက်ထားတဲ့စာတွေကိုသူကပြပေးမှာဖြစ်တယ်။နောက်တစ်ခုကတော့ item chat box ဖြစ်ပါတယ်။ item chat box ကိုနှိပ်လိုက်မယ်ဆိုရင်ကို select မှတ်မယ်ဆိုရင်ဒီနားမှာ select မှတ်စရာ၄တောင်းကွက်လေးဘယ်ဘက်တောင်းအပေါ်ဘက်မှာပေါ်နေမှာဖြစ်ပါတယ်။ဒီကနေပြီးတော့သွားပြီးတော့ select မှတ်လို့ရပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ file နဲ့ extension ဖြစ်ပါတယ်။ file နဲ့ extension ကဘာကိုပြောတာလဲဆိုတော့ဥပမာဒီမှာ Microsoft DOCH ဆိုရင် Microsoft Word ဖိုင်ဖြစ်တယ်။အဲ့တော့အရှိက file name က file လို့ပေးထားတယ်။ .doch ဆိုတာက file extension ဖြစ်တယ်။အဲ့တော့ဒီကောင်လေးကိုအမှန်ကြည့်ထားမယ်ဆိုရင် file name ရော file extension ရောနှစ်ခုစလုံးကိုပေါ်ပေးနေမှာဖြစ်တယ်။အဲ့တော့ဒီကလေးကိုအမှန်ချင်းဖြုတ်လိုက်မယ်ဆိုရင် file extension မပေါ်တော့ဘူး file name ပဲပေါ်ပြီးမှာဖြစ်ပါတယ်။နောက်တစ်ခုကတော့ hidden items ဖြစ်ပါတယ်။ hidden item ကတော့ကိုယ့် folder ထဲမှာ file ထဲမှာကွဲဝှက်ထားတဲ့ file တွေရှိမယ်ဆိုရင်ဒီမှာလာပြီးတော့ပေါ်ပြီးမှာဖြစ်ပါတယ်။နောက်ဒီဘက်က C mode ဆိုတဲ့1430ဖြစ်တဲ့ C mode ဆိုတာကတော့ဘာကိုပြောတာလဲဆိုတော့ pin to quick access ရှိမယ်။ select all မှတ်လို့ရတယ်။ select all ဆိုဒီကနေသွားမှတ်လို့ရတယ်။ select none ဆိုလည်းဒါဆိုရင် select ပြန်ဖြုတ်တာဖြစ်တယ်
အဲ့တော့ invert section property option ဒါတွေကိုလည်းသွားကြည့်လို့ရပါတယ်ဒါကတော့ကျွန်တော်တို့ file explorer ဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ select မှတ်တာကိုအရင်ပြမှာဖြစ်ပါတယ်အဲ့တော့ select မှတ်မယ်ဆိုရင်မောက်ကနေပြီးတော့ left ကလေးတစ်ချက်နှိပ်မယ်ဒါဆိုရင် select မှတ်သွားတာဖြစ်တယ် select မှတ်နည်းကိုပထမတစ်နည်းကတော့ကျွန်တော်တို့ folder 1မှာ select မှတ်လိုက်မယ် file နေ folder တွေကိုကျွန်တော်ကအစင်လိုက်မယူခြင်းဘူးကိုလိုချင်တဲ့ file နေ folder တွေပဲလိုချင်တယ်ဆိုရင် number 1ယူမယ်ဆိုရင် number 1ကို select မှတ်မယ်ပြီးတော့ရင် keyboard ကနေ control key ကိုနှိပ်မယ် control key ကိုနှိပ်ပြီးတော့ကျွန်တော်တို့3ယူမယ်ဆိုရင်3နှိပ်မယ်ပြီးတော့ရင်5 17 14 19 21 13ဒီလိုမျိုးကိုလိုချင်တဲ့ file တွေကိုပဲရွေးပြီးတော့ select မှတ်တဲ့အခါမှာ keyboard က control key နဲ့ click နဲ့ကိုတွဲနှိပ်ပြီးတော့ select မှတ်လို့ရပါတယ်နောက်တစ်နည်းကတော့ကျွန်တော်တို့ shift key နဲ့တွဲနှိပ်တဲ့ key ဖြစ်ပါတယ် shift key နဲ့တွဲနှိပ်မယ်ဆိုရင်တော့ပထမဆုံး folder 1ကိုကျွန်တော် select မှတ်လိုက်မယ်ပြီးတော့ရင် keyboard က shift key ကိုနှိပ်မယ်ပြီးရင်ကျွန်တော်က1ကနေ10အထိ file နေ folder တွေကိုလိုချင်တယ်ဆိုရင်10မှာ click တစ်ချက်နှိပ်မယ်ဒါဆိုရင်1ကနေ10အထိကို select မှတ်သွားတာဖြစ်တယ်12အထိလိုချင်တယ်ဆိုရင် shift key ကိုပဲထပ်နှိပ်မယ်ပြီးတော့ရင် 12ကိုနှိပ်မယ်ဒါဆိုရင် select အကုန်မှတ်သွားတာဖြစ်တယ်နောက်တစ်နည်းကတော့ကျွန်တော်တို့ mouse ကို left click နှိပ်ပြီးတော့ဖိဆွဲတဲ့နည်းဖြစ်ပါတယ်ဒီ folder ထဲမှာရှိတဲ့လွတ်တဲ့နေရာမှာ pointer ထားလိုက်မယ်ပြီးတော့ရင် mouse ကနေ left click ဆွဲပြီးတော့မှတ်မယ်ဒီလိုဆွဲလိုက်မယ်ဒါဆိုရင် select မှတ်သွားတာဖြစ်တယ်အပေါ်တန်းကိုမှတ်မယ်ဆိုရင်အပေါ်တန်းထိသွားမယ်ဒီလိုမျိုး select မှတ်တာကိုပြောတာဖြစ်ပါတယ်နောက်တော့က file တွေအကုန်လုံးကို select မှတ်ခြင်းနဲ့ဆိုရင် file တစ်ခုကို left click နဲ့တစ်ချက်နှိပ်ပြီး select မှတ်လိုက်မယ်ပြီးတော့ရင် control A ကိုနှိပ်မယ်ဒါဆိုရင် file တွေအကုန်လုံးကို select မှတ်သွားတာဖြစ်ပါတယ်ဒီ C mode တွေကနေပြီးတော့ select all ကိုနှိပ်ရင်လည်း select မှတ်တာဖြစ်ပါတယ်အဲ့တော့ select ပြန်ဖြုတ်ခြင်းနဲ့ဆိုရင်လွတ်တဲ့နေရာမှာ click တစ်ချက်နှိပ်လိုက်ရင် select ဖြုတ်သွားပါတယ်နောက်တစ်ခုကတော့ arrow key နဲ့ select မှတ်တာဖြစ်ပါတယ် file number 18ကိုကျွန်တော်က select တစ်ချက်မှတ်လိုက်မယ်ပြီးတော့ရင်18 17 16ဒီကနေပြီးတော့6အထိ file တွေကိုလိုချင်တယ်ဆိုရင်18မှာ select တစ်ချက်မှတ်မယ်ပြီးတော့ရင် keyboard ကနေ shift key ကိုနှိပ်မယ်ပြီးရင်ကျွန်တော်6အထိယူမှာဖြစ်တဲ့အတွက် up arrow key ကိုနှိပ်ပြီးတော့6ကိုတက်လိုက်မယ်ဒါဆိုရင်6ကနေ80ဒီ select မှတ်သွားမှာဖြစ်ပါတယ်ဒါကတော့ select မှတ်နည်းတွေဖြစ်ပါတယ်နောက်တစ်ခု copy unit copy unit ကတော့ folder 1ကို select မှတ်လိုက်မယ်ပြီးတော့ရင်ဒီပေါ်မှာရှိတဲ့ ribbon မှာရှိတဲ့ copy ကိုနှိပ်ပြီးတော့ copy ယူလို့ရတယ်နောက်တစ်နည်းကတော့ keyboard ကနေ control key နဲ့ C ကိုတွဲနှိပ်ပြီးတော့ copy ယူလို့ရတယ်နောက်တစ်နည်းကတော့ကျွန်တော်တို့ right click ထောက်မယ်ပြီးတော့ရင်ဒီအပေါ်ဆုံးမှာ copy ဆိုပြီးတော့ pattern လေးရှိတယ်ဒီကနေယူလို့ရတယ် show more property ကိုသွားမယ် show more property မှာ copy ဆိုပြီးတော့ယူလို့ရတယ်ဒီကနေပြီးတော့လည်းသွားယူလို့ရပါတယ်နောက်တစ်ခုကတော့ cut unit ဖြစ်ပါတယ် cut unit ကတော့ folder 1ကို select မှတ်လိုက်မယ်ပြီးတော့ရင်ဒီ cut ကြီးပုံ pattern လေးကိုတစ်ချက်နှိပ်မယ်ဆိုရင် cut ယူတာဖြစ်ပါတယ်အဲ့လို cut ယူလိုက်မယ်ဆိုရင် cut ယူထားတဲ့ folder လေးကမိန်သွားမှာဖြစ်ပါတယ်အဲ့တော့ cut ကိုအရိကယူလို့ရသလိုနောက်တစ်နည်းအနေနဲ့ right click ထောက်မယ်ပြီးတော့ရင်အပေါ်ဆုံးဘားမှာရှိတဲ့ cut ကြီးပုံစံ cut pattern လေးကိုယူလို့ရပါတယ်အဲ့လိုမှမဟုတ်ဆိုရင် copy လိုပဲ show more option နှိပ်မယ်ပြီးတော့ရင်ဒီမှာသွားယူလို့ရပါတယ်နောက်တစ်နည်းကတော့ကျွန်တော်တို့ကိုယူမဲ့ file folder ကို select မှတ်မယ်ပြီးတော့ရင် keyboard ကနေ control နဲ့ X နဲ့ကိုတွဲနှိပ်ရမှာဖြစ်ပါတယ်ဒါဆိုရင် cut view တာဖြစ်ပါတယ်ကတ်တွေ copy ယူပြီးပြီဆိုရင်သူ့ကို paste ပြန်ချမှသာကိုလိုချင်တဲ့ file တွေ folder တွေကရောက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နမူနာအနေနဲ့ပြမယ်ကျွန်တော်ဒီ desktop ပေါ်မှာ folder တစ်ခုဆောက်လိုက်မယ် new ထဲကနေသွားပြီးတော့ folder ခေါ်လိုက်မယ်ပြီးတော့ဒီမှာ new folder ပေါ်လာမယ်အဲ new folder ကိုကျွန်တော်ဖွင့်လိုက်မယ်ဒါဆိုရင် desktop ပေါ်က new folder ကိုဖွင့်တာဖြစ်တယ်အဲ့တော့ကျွန်တော်ကဒီထဲမှာရှိတဲ့လိုချင်တဲ့ file တွေ folder တွေပဲ desktop ပေါ်က new folder ကိုထည့်မယ်အရင်ဦးဆုံးကျွန်တော် copy ကိုအရင်ပြမှာဖြစ်တယ် file folder select တစ်ချက်မှတ်မယ်ပြီးတော့ရင် control C ကိုနှိပ်မယ်ပြီးရင်ဒီ new folder အဲမှာ click တစ်ချက်နှိပ်ပြီးတော့ control V ကိုနှိပ်မယ်ဒါဆိုရင်သူ့မူရင်း file ကလည်းရှိနေမယ် copy အနေနဲ့လည်းရောက်လာမယ်ဒါကိုပြောတာဖြစ်ပါတယ်နောက်တော့က cut ယူမယ် level 10ဆိုတဲ့ text file လေးကိုကျွန်တော်ယူမယ်ဆိုရင် select တစ်ချက်မှတ်မယ်ပြီးတော့ရင်ရှေ့မှာကျွန်တော်ပြပြခဲ့သလိုကြိုက်တဲ့နည်းနဲ့ယူလို့ရတယ်အဲ့တော့ကျွန်တော်က keyboard ကနေပြီးတော့ control နဲ့ H နဲ့ကိုတွဲနှိပ်ပြီးတော့ယူပြမယ်အဲ့ဒါဆိုရင်ဒီမှာဒီ text file လေးကအယောင်မိန်သွားမယ်ပြီးရင်ကျွန်တော် new folder ကိုသွားမယ် new folder သွားပြီးတော့ control V ကိုနှိပ်မယ်ဒါဆိုရင် level 10ဆိုတဲ့ text file လေးက new folder ထဲကိုရောက်လာမှာဖြစ်တယ်အဲ့တော့ဒီမှာ level 10ဆိုတာမရှိတော့ဘူးဒီ file ကအပြီးယူသွားတာဖြစ်တယ် page ကိုကျွန်တော်တို့က control V
နှိပ်လို့ရတယ်လို့ keyboard ကနေ control key နဲ့ V နဲ့ကိုတွဲနှိပ်လို့ရတယ်လို့နောက်ထပ်ဘယ်လိုနှိပ်လို့ရသေးလဲဆိုတော့ဒီမှာနံပါတ်6ဆိုတဲ့ word file ကိုကျွန်တော် select တစ်ချက်မှာပြီးသွားရင် copy ယူလိုက်မယ်ကြိုက် copy ကတော့ကျွန်တော်အရှိကပြောခဲ့လို့ကြိုက်တဲ့နည်းနဲ့ယူရတယ်အဲ့တော့ဒီမှာ right click ထောက်လိုက်မယ်ပြီးသွားရင်ဒီအပေါ်ဆုံးဘားမှာ paste ဆိုတဲ့ button လေးပေါ်လာလိမ့်မယ်ဒီ button လေးကိုတစ်ချက်နှိပ်လိုက်ရင်နံပါတ်6ဆိုတဲ့ file လေးကဒီကိုရောက်လာမှာဖြစ်တယ်အဲ့တော့နံပါတ်22ကိုကျွန်တော် copy ယူမယ်ပြီးသွားရင် new folder ကိုသွားမယ်ဒီတကကျွန်တော်ကနောက်တစ်နည်းအနေနဲ့ဘယ်ကသွားယူလို့ရလဲဆိုတော့ right click ထောက်မယ်ပြီးသွားရင် show more option ကိုဝင်မယ် show more option တွေကမှ page ကိုနှိပ်လိုက်မယ်ဆိုရင်ဒီ file လေးကဒီကိုရောက်လာမှာဖြစ်တယ် page မှာလည်း control V နဲ့ယူလို့ရတယ် right click ထောက်ပြီးတော့လည်းသွားယူလို့ရတယ်နောက်တစ်ခါကျွန်တော်တို့ဒီ ribbon မှာရှိတဲ့ page button လေးကိုနှိပ်ပြီးတော့လည်းယူလို့ရပါတယ်ဒါကတော့ copy cut paste လုပ်နည်းဖြစ်ပါတယ်နောက်တစ်ခုကတော့ computer ကနေပြီးတော့ external hard disk တွေ USB stick တွေထဲကို file တွေကိုဘယ်လို transfer လုပ်မလဲဆိုတာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ computer မှာ external hard disk မဟုတ်ရင် USB ထိုးလိုက်မယ်အဲ့တော့ကျွန်တော်ကဒီမှာ USB ကို external hard disk ကိုနှစ်ခုစလုံးကိုထိုးပြီးတော့စမ်းပြမှာဖြစ်တယ်အဲ့တော့ကျွန်တော် hard disk ကိုအရင်ထိုးလိုက်မယ်ဒါဆိုရင်ဒီနည်းနဲ့ hard disk လေးပေါ်လာမယ်ဒါက hard disk ဖြစ်တယ်နောက်တစ်ခုကျွန်တော် memory stick ကိုတစ်ချက်ထိုးပြမယ်ဒါဆိုရင် memory stick ပေါ်လာမယ်ဒီကျွန်တော် training နဲ့ training ဆိုတဲ့ folder တွေကပဲ file တွေကို copy ယူမယ်ကျွန်တော်က4ရယ်8ရယ်12ရယ်ဒီ3 file ကိုပဲကျွန်တော်က copy ယူမယ်ဆိုရင်4ယူလိုက်မယ်ပြီးသွားရင်8ယူမယ်ဆိုရင် keyboard ကနေ control key ကိုနှိပ်မယ်ပြီးသွားရင်8ကိုတစ်ချက်နှိပ်မယ်ပြီးသွားရင်12ကိုတစ်ချက်နှိပ်မယ်ဒါဆိုရင်သုံးခုစလုံးယူသွားဖြစ်မယ်အဲ့တော့ copy ယူမယ် copy ယူပြီးတော့ hard disk ကိုဖွင့်လိုက်မယ်ပြီးသွားရင်ဒီမှာ control V တစ်ချက်နှိပ်မယ်ဒါဆိုရင်8ရယ်12ရယ်4ရယ်က hard disk တွေကိုရောက်လာမှာဖြစ်တယ်နောက်တစ်ခုကတော့ file number 22ရယ်34ရယ်26ရယ်ကိုကျွန်တော်တစ်ချက်ယူပြမယ်22ကိုတစ်ချက်နှိပ်မယ်ပြီးသွားရင် keyboard ကနေ control key ကိုနှိပ်မယ်24နှိပ်မယ်26ကိုနှိပ်မယ်ဒါဆိုရင်ဒီ3 file ကိုယူရဖြစ်ပါတယ်ဒီကကျွန်တော်ကခက်နဲ့ယူပြမယ်ခက်နဲ့ယူမယ် keyboard ကနေ control နဲ့ H နဲ့ကိုတွဲနှိပ်မယ်ပြီးသွားရင်ကျွန်တော်ကဒီက hard disk ထဲမှာမထည့်ခြင်းဘူး USB stick ထဲကိုသွားထည့်ခြင်းနဲ့အဲ့တော့ဘတ်နဲ့ပြန်ထွက်မယ်ပြီးသွားရင်ကျွန်တော်တို့ USB stick ကိုဖွင့်မယ် USB stick ထဲမှာ click တစ်ချက်ထောက်ပြီးတော့ control V ကိုနှိပ်မယ်ဒါဆိုရင်ကျွန်တော်တက်နဲ့ယူရတဲ့3 ပိုင်းကရောက်လာမှာဖြစ်တယ်အဲ့တော့ training folder ထဲမှာအဲ့3 ပိုင်းရှိသေးလားဆိုတော့မရှိတော့ဘူးเนาะဒီပုံစံနဲ့ file တွေကို transfer လုပ်လို့ရပါတယ်နောက်တစ်နည်းကတော့ကျွန်တော်တို့ဘယ်လိုယူလို့ရသေးလဲဆိုတော့စန့်တူနဲ့ယူလို့ရပါတယ်စန့်တူနဲ့ဘယ်လိုယူလာလဲဆိုတော့ number 7ဆိုတဲ့ PDF file လေးကိုကျွန်တော်က hard disk ကိုလည်းပို့မယ် USB stick ကိုလည်းပို့မယ်ဒါဆိုရင်ဒီ file လေးကို select တစ်ချက်မှတ်မယ်ပြီးသွားရင် right click ထောက်မယ် right click ထောက်ပြီးတော့ show more option ကိုသွားမယ် show more option ကနေပြီးတော့စန့်တူတစ်ချက်သွားမယ်စန့်တူရဲ့ဒီဘက် list ထဲမှာဆိုရင် hard disk ရဲ့ memory stick ရဲ့ဆိုပြီးတော့နှစ်ခုပေါ်နေတယ်အဲ့တော့ကျွန်တော်က hard disk ကိုပို့မယ်ဆိုရင်ဒီ E ကိုနှိပ်မယ်ဒါဆိုရင် hard disk ကိုရောက်သွားမယ်နောက်တော့ဒီ7ကိုပဲကျွန်တော်က show more option ကိုတစ်ချက်ဝင်မယ်ပြီးသွားရင်စန့်တူနဲ့stick ထဲကိုပို့မယ်ရောက်မရောက်ကိုကျွန်တော်တို့တစ်ချက်ကြည့်မယ်အဲ့တော့ hard disk ကိုအရင်ဖွင့်မယ်ပြီးသွားရင်ဒီမှာ number 7ဆိုတဲ့ PDF ဖိုင်ရောက်နေမယ်ဘတ်နဲ့ပြန်ထွက်မယ်ပြီးသွားရင် stick ကိုဖွင့်မယ်ဒီမှာ number 7ဆိုတဲ့ PDF ဖိုင်ရောက်နေမယ်အဲ့လိုစန့်တူနဲ့ပို့လို့လည်းရပါတယ် file တွေ folder တွေအများများနေတယ်ဆိုရင်စန့်တူနဲ့folder ကိုမလုပ်စေချင်ပါဘူးတမန်ရချက်နည်းတိုင်းပဲ copy paste cut paste ဒီလိုနည်းနဲ့ပဲသွားတာကိုပို့ပြီးတော့အားပေးပါတယ်ဘာဖြစ်လို့လဲဆိုတော့စတူနဲ့ပို့ရင် file တွေ folder တွေအများများရင်မရောက်တာတွေဒီဘက်တစ်ဘက်နဲ့ဖြစ်နေတာတွေဖြစ်တတ်ပါတယ်ဒါကြောင့်မလို့တမန်ရချက်နည်းကပို့ပြီးတော့လုံခြုံစိတ်ချရပါတယ်ဒါကတော့ကျွန်တော်တို့ USB သို့မဟုတ် hard disk တွေကို file transfer လုပ်နည်းဖြစ်ပါတယ်ဒီ USB stick နဲ့ hard disk ကိုကျွန်တော်တို့ computer ကနေပြီးတော့ပြန်ဖြုတ်တဲ့နေရာမှာဒီတိုင်းဆွဲဖြုတ်လို့ရသလို computer ကသတ်မှတ်ပေးရတဲ့အစဉ်အတိုင်းဖြုတ်လို့လည်းရပါတယ်ဒီတိုင်းဆွဲဖြုတ်ရင်မရဘူးလားရပါတယ်ဒါပေမဲ့အဲ့လိုအချိန်ကြီးအတွက်အများများလာမယ်ဆိုရင်ကိုယ့်ရဲ့ memory stick သို့မဟုတ် hard disk ကပြည့်နိုင်ကြီးများပါတယ် hard disk သို့မဟုတ် memory မပြည့်ရင်တော့မှ USB ခေါင်းတွေကပြတ်တတ်ပါတယ် memory stick ကိုအရင်ဖြုတ်မယ်ဆိုရင် memory stick ကို select တစ်ချက်မှတ်မယ်ပြီးသွားရင် right click ထောက်မယ် right click ထောက်ပြီးတော့ဒီမှာ eject ဆိုတာရှိတယ်ဒီကနေသွားထုတ်လို့ရတယ်နောက်တစ်ခုကတော့ memory stick ကို select မှတ်မယ်ပြီးသွားရင်ဒီ ribbon မှာ eject ကိုနှိပ်ပြီးတော့
ဖြုတ်လို့ရပါတယ်နောက်တစ်နည်းကတော့ကျွန်တော်တို့ဒီ touch bar ရဲ့ show header icon arrow လေးရှိတယ်အဲဒီကနေပြီးတော့ memory ပုံစံလေးနဲ့ state လေးတစ်ချက်ပေါ်နေမယ်လေးတစ်ချက်နှိပ်ပြီးတော့ဒီမှာ USB လေးကိုသွားဖြုတ်လို့ရပါတယ်အဲဒီနည်းအတိုင်းပဲကျွန်တော်တို့ဖြုတ်အောင်မှာဖြစ်ပါတယ်နောက်က hard disk ကြတော့ကျွန်တော်တို့သူ့ကိုကြည့်လိုက်မယ်ဆိုရင် memory stick လို့တော့မဟုတ်ဘူးအဲ့ဒီမှာ agent မပါဘူး show more option မှာဝင်ကြည့်ပါဦး show more option မှာဝင်ကြည့်မယ်ဆိုရင်လည်း agent ဆိုတာမပါပါဘူးအဲ့တော့သူ့ကိုဘယ်လိုဖြုတ်မလဲဆိုတော့ dash bar ကနေပြီးတော့ show header icon ကိုတစ်ချက်နှိပ်မယ်ပြီးသွားရင် memory stick ပုံစံ icon လေးကိုတစ်ချက်နှိပ်မယ်ပြီးသွားရင်ကိုယ့်ရဲ့ hard disk name ကိုတစ်ချက် click နှိပ်ပြီးတော့ဖြုတ်အောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်လက်တွေ့စမ်းပြမယ်အဲ့ဒါ memory stick ကိုအရင်ဖြုတ်မယ်ဆိုရင်ဒီ right click ထောက်ပြီးတော့ဒီကနေသွားဖြုတ်လို့ရတယ်ဒီကနေဖြုတ်လို့လည်းရတယ်အဲ့တော့ကျွန်တော်ဒီကနေဖြုတ်လိုက်မယ်ဒါဆိုရင် save to remove hardware ဆိုပြီးပေါ်လာတယ်ဒါဆိုရင် memory ပြုတ်သွားပါပြီเนาะ memory မရှိတော့ဘူးနောက်တစ်ခု hard disk ကိုဖြုတ်မယ် hard disk ကိုဖြုတ်မယ်ဆိုရင် dash bar ကနေပြီးတော့ show header icon ကိုတစ်ချက်နှိပ်မယ်ပြီးသွားရင် memory stick ပုံစံ icon လေးကိုတစ်ချက်နှိပ်မယ်ပြီးရင်ကိုယ့်ရဲ့ hard disk name ကိုလေးတစ်ချက်နှိပ်လိုက်မယ်ဆိုရင် hard disk ပြုတ်သွားမှာဖြစ်တယ်ဒါဆိုရင် hard disk ကော memory stick ကောနှစ်ခုသလုံးပြုတ်သွားမှာဖြစ်ပါတယ်ဒီနည်းနဲ့ကျွန်တော်တို့ file တွေ folder တွေကို transfer လုပ်ပြီးတော့စနစ်တကျ computer ကနေပြန်လဲဖြုတ်အောင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ raw file or zip file raw file နဲ့ zip file ကိုဘယ်လိုလုပ်မလဲဆိုတော့ training တွေကိုပဲပြန်သွားမယ် training folder ထဲမှာဒီ number 1 file လေးကိုကျွန်တော်က zip file ချုပ်ခြင်းနေဆိုရင် select တစ်ချက်မှတ်မယ်ပြီးသွားရင် right click တစ်ချက်ထောက်မယ်ဒီမှာ convert to zip ဆိုတာရှိတယ်အဲ့တော့ဒီ zip ဒီကိုတစ်ချက်နှိပ်လိုက်မယ်ဆိုရင် zip file ပေါ်လာမယ်ဒီမှာ name ပြီးလို့ရမယ်အဲ့မှာ111လို့ပေးလိုက်မယ်ဒါဆိုရင် zip file ဖြစ်သွားပါပြီအဲ့တော့ကျွန်တော်တို့ zip file ကို convert to zip file ဒီကနေယူလို့ရတယ်လို့ show more option ကနေပြီးတော့ဒီမှာ 7zip ဆိုတာရှိတယ်အဲ့ 7zip ကနေပြီးတော့ add to zip file ဆိုလို့ဒီကနေလည်းသွားယူလို့ရပါတယ်နောက်တစ်ခါ raw file ဆိုရင်ကျွန်တော် number 1ကိုတစ်ချက်နှိပ်မယ်ပြီးသွားရင် show more option ကိုတစ်ချက်နှိပ်မယ်ဒီမှာ add to raw ဆိုတာရှိတယ် add to raw ကိုတစ်ချက်နှိပ်မယ်ဒါဆိုရင်ဒီမှာ raw file ပေါ်လာမှာဖြစ်တယ်ဒီမှာ zip file ရဲ့ raw file ဆိုပြီးတော့ချုပ်ပြီးသွားပြီဒီ raw file zip file တွေကိုကျွန်တော်တို့ကပြန်ဖြည့်ခြင်းနဲ့ဘယ်လိုလုပ်မလဲဆိုတော့ raw file ဖြည့်မယ်ဆိုရင် right click ထောက်မယ်ပြီးသွားရင် show more option ကိုတစ်ချက်နှိပ်မယ် extract file နဲ့ extract here file ရှိတယ်extract file ဆိုရင်ကိုလိုချင်တဲ့နေရာကိုသွားရွေးပြီးတော့ဖြည့်ချရမှာဖြစ်တယ် extract here ဆိုရင်ကိုလက်ရှိ zip file ချိန်ထားတဲ့နေရာမှာပဲပြန်လဲဖြည့်ချမှာဖြစ်တယ် folder name တူနေတဲ့အတွက်ကျွန်တော် extract file နဲ့သွားမယ်တခြားနေရာမှာကျွန်တော်ပြန်ပြီးတော့စေမယ်ကိုလိုချင်တဲ့နေရာကိုဒီမှာသွားရွေးလို့ရတယ်အဲ့တော့ကျွန်တော်က desktop ကိုရွေးမယ် desktop ပေါ်မှာကျွန်တော်သွားဖြည့်မယ်ပြီးသွားရင် okay ကိုနှိပ်မယ်အဲ့တော့ desktop ပေါ်မှာရောက်လာကြည့်လိုက်မယ်ဒီမှာ number 1ဆိုတဲ့ folder လေးကိုစေးဖြည့်ပြီးသွားတာဖြစ်တယ်နောက်တစ်ခုကတော့ zip file zip file ကိုကျွန်တော်ဘယ်လိုဖြည့်မလဲဆိုတော့ကိုဖြည့်မဲ့ zip file ကို select တစ်ချက်မှတ်မယ်ပြီးရင် right click ထောက်မယ် right click ထောက်ပြီးတော့ extract all ပြီးတော့သွားဖြည့်လို့ရတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ show more option ကိုဝင်မယ်ပြီးသွားရင် zip file ဖြစ်တဲ့အတွက် 7zip ကနေပြီးတော့ကျွန်တော် raw file လိုပဲ extract file နဲ့ extract here file ရှိတယ်အဲ့တော့ကျွန်တော်က extract file ကိုနှိပ်မယ်ဆိုရင်အဲ့မှာကိုစေးရမယ့်နေရာကိုသူကဒီမှာနေရာသွားရွေးလို့ရတယ်ခုနကတခြားနေရာမှာဖြည့်ပြပြီးပြီဆိုတော့ဒါဒီ training ဆိုတဲ့ folder ထဲမှာပဲပြန်ဖြည့်ပြမယ် zip file တို့ raw file တွေကို password ပေးထားတဲ့ဆိုရင်ကျွန်တော် password ကိုဒီမှာရိုက်ထည့်ရမှာဖြစ်တယ်ရိုက်ထည့်ပြီးတော့မှကျွန်တော်တို့ okay ကိုနှိပ်မယ်ဒါဆိုရင်ဒီမှာဖြစ်သုံးလုံးဆိုတဲ့ folder က zip file ဖြည့်ပြီးသွားဖြစ်ပါတယ်ဒီနည်းနဲ့ကျွန်တော်တို့ zip file တွေကိုချုပ်လို့ရမယ်ပြန်ဖြည့်လို့ရမယ်နောက်တစ်ခုကတော့ကျွန်တော်တို့ data set ဖြစ်ပါတယ် data set ကတော့ကျွန်တော်တို့ search box ကနေပြီးတော့သွားရှာရမှာဖြစ်တယ်ဥပမာကျွန်တော်တို့ file name နဲ့ရှာမယ်ဆိုရင်1ဆိုတဲ့ file name နဲ့ကျွန်တော်ကရှာကြည့်မယ်အဲ့တော့ search box မှာ1လို့ရိုက်လိုက်မယ်ဒါဆိုရင်1နဲ့ပတ်သက်တဲ့ file တွေ folder တွေကြာလာမှာဖြစ်ပါတယ်ဒါက name နဲ့ရှာတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ file type နဲ့ရှာကြည့်မယ်အဲ့တော့ file type နဲ့ရှာမယ် search box ကို click တစ်ချက်နှိပ်မယ်ပြီးသွားရင်ကျွန်တော်က web file ရှာခြင်းနဲ့အဲ့ဒါဆိုရင် .doch doch ဆိုတဲ့ extension ထည့်လိုက်မယ်ဒါဆိုရင် training ဆိုတဲ့ folder ထဲမှာရှိတဲ့ web file တွေအကုန်ကျလာမှာဖြစ်ပါတယ်အခြေခံအနေနဲ့ကျွန်တော်က name ရယ် file type ရယ်ဒီနှစ်နည်းနဲ့ရှာနည်းကိုပြပြသွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြပြသွားတဲ့အကြောင်းအရာလေးတွေကကွန်ပျူတာကိုအခုမှစတင်လေ့လာနေတဲ့ညီငယ်ညီမငယ်အကူအမတွေအတွက်အကျိုးတွေဆုံးတွေရရှိတယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ